မြန်မာနိုင်ငံအနေနဲ့လက်ရှိမှာကောက်စောစပါးထွက်ရှိနေပြီပြည်ရင်းစံစစ်တွေအနေနဲ့ပြည်ရင်းစာတုံးမှုစိတ်ခွင့်အနေငယ်သာဝယ်ယူနေပြီအဓိကပြည်ပစေကွက်ကိုသာမြုံနေရတယ်လို့စစ်ပွားရေးနဲ့ကုသရန်ဝယ်ယူဝင်ကြီးဌာနလက်အောက်ကအေးအားကုန်သွယ်မှုဘဝဌာနကတရားပါတယ် လာတော့မှာအေးအားရီတိုင်းမှာကောက်စောစပါးထွက်ရှိနေပြီပြည်ရင်းစစ်ကွက်မှာပဲရောင်းဝယ်ပြုလုပ်နေရတာဒီဘဝယ်လက်အနေနဲ့ဇလုံးမျိုးတွေကနေထွက်ရှိတယ်စင်တုခအစပါးတန်ချိန်သုံးတောင်းကိုအာဖရိကနိုင်ငံတွေကိုတင်ဖို့ဖို့စင်ကာပူအခြေစိုက်ကုမ္ပဏီတစ်ခုကလာရောက်ဝယ်ယူနေတယ်လို့အေးအားကုန်သွယ်မှုဘဝဌာနရဲ့တာဝန်ခံဦးနေဝင်းဆိုကရန်ကုန်တိုင်းစ်ကိုခုလိုပြောပါတယ် ဒီအရွေးတဲ့ဒီကလက်ရှိမှာတော့တေယူလန်းတေယူလန်းကသူ့အဲ့အကုန်လုံးပဲခုနကမတို့ဘယ်မှာမှမဟုတ်တော့တေယူလန်းပုံမှန်မှုတွေတော့တေယူလန်းပုံမှန်မှုတွေရပါတယ်တေယူကကုံတွေကြီးတွေဒီဟိုပိတ်ထားတဲ့ပုံမှန်မှုတွေရပါတယ်လက်ရှိမှာတော့ဒီတို့ကိုဒီနေ့ပြန်ဆန်းပြီးတော့ကျင်းဆန်းကြတော့ဘာလို့ညာဟိုကမ္ဘာတီးဘာလို့ကနေပြီးတော့ဆန်းပြီးတော့တင်ပို့တင်သွင်းပါညာလုံးနေဆိုတော့ဒီလမ်းကြောင်းတ
တက်ပိုင်နေကုံတွေတွေကနေဝယ်တာအနည်းငယ်ဝယ်ရတော့ရှိတယ်ဒါပေမဲ့စိတ်အများကြီးမဟုတ်ဘူးအရင်လိုဝယ်လောင်တာမျိုးတွေပိုင်းညာတွေမရှိဘူးအဲ့လိုပဲလက်ရှိပြောလို့ရတာတကူတော့ခဏခါပြောရဲကိစ္စပဲကျွန်တော်မှာစင်ကာပူကကုံတယ်ရလဲတာစင်ကာပူကကုံတယ်ပါအဲ့ဒါစင်ဒုကစန်တန်ကြီး3000ဝယ်ပြီးတော့အာဖရိကနိုင်ငံကသူကပို့မယ်ပေါ့နော်ဝယ်ယူနေတယ်တစ်ချက်ပြီးတစ်ချက်ဝယ်ပေါ့တစ်ချက်တပိတ်နဲ့တခါလေးအပြီးဝယ်တာမျိုးတော့မဟုတ်ဘူးဒီမှာစိတ်လည်းစိတ်ခွဲတဲ့နေရာမှာလာပြီးစောင့်ဝယ်တဲ့သဘောမျိုးပါအဲ့လိုမျိုးတွေ့ရတယ်စံစေးခွက်အခြေအနေရစဘာထွက်ရှိမှုရှိနေတော့လေကွန်တိန်နာတင်းမို့တန်စာကမြင့်တက်နေပြီမြမပြေမစံစဘာဈေးကွက်မှာပြေမဈေးကွက်အခြေအနေရစံတင်ပို့မှုနည်းပါတော့ကြောင်းစံစဘာဈေးကွက်တည်ငြိမ်နေတယ်လို့အေယာကုန်တယ်မှုဘဝဌာနရဲ့သတင်းဆက်လက်တွေကသိရပါတယ်အေယာရီတိုင်းဒေသကြီးတွင်ကောက်စောစပါးများထွက်ရှိမှုနှင့်ဈေးကွက်အခြေအနေအားအေယာရီတိုင်းဒေသကြီးတွင်ရှိမြို့နယ်များတွင်ကောက်စောစပါးများရိတ်သိမ်းနေပြီးအချို့မြို့နယ်များတွင်ရိတ်သိမ်းချွေလင်းလျက်ရှိအားဈေးနှုန်းများမှာမြို့နယ်လိုက်ကွာခြားမှုရှိနေတယ်လို့သိရပါတယ်။ထင်ရှားတဲ့စပါးဈေးကွက်တွေဖြစ်တဲ့ပသိမ်ခရိုင်၊ကျောင်းကုန်းမြို့နယ်တွင်ပေါင်60ကို6သိန်း8000ကံကြီးတော့မြို့နယ်တွင်ပေါင်60ကို9သိန်းဝန်းကျင်ရှိဈေးကွက်အနေဖြင့်ဆက်ပိုင်းကုန်တယ်များမှာအနည်းငယ်ဝယ်ယူမှုရှိနေတယ်လို့သိရပါတယ်။ဒါ့အပြင်မြောင်းမြခရိုင်တွင်ရှိမြောင်းမြမြို့နယ်တွင်ပေါင်60ကိုဈေးနှုန်း9သိန်း4000 9သိန်းခွဲရှိကစပားဈေးနှုန်းမြင့်တက်နေတော့လေဆန်ဈေးနှုန်းမှာတည်ငြိမ်နေကဆန်ဆက်များမှာစပားဝယ်ယူစုဆောင်းမှုရှိနေတော့လေအမြင့်အစွန်းနေပါခြင်းတွက်ချေမကိုက်ချင်းကြောင့်စံချိတ်ခွဲမှုအနည်းငယ်သာရှိနေတယ်လို့သိရပါတယ်။အိမ်မဲမြို့နယ်ရဲ့ကောက်စောစပါးဈေးနှုန်းမှာ9သိန်း1000ရှိနေကဟင်္ထရာခရိုင်လင်းမြနာမြို့နယ်နဲ့ဇလုံမြို့နယ်များတွင်ဒေသအခေါ်ကွင်းစည်ပေါင်60ကို9သိန်းဝန်းကျင်ရှိနေပါတယ်။ကြိုက်လက်မြို့နယ်တွင်ရက်60စပါးပေါင်60ဈေးနှုန်းကတော့6သိန်း9000 6သိန်း8000နဲ့အမထစပါးပေါင်60ကိုဈေးနှုန်း6သိန်း5000ရှိနေပြီးဖြာပုံခရိုင်မှထွက်ရှိတဲ့ဆန်များကိုတနင်္လာရီတိုင်းမြိတ်မြို့ရှိကုန်တယ်များမှကံယူရန်တင်မော့များဖြင့်ပုံမှန်လာရောက်ဝယ်ယူမှုရှိနေတယ်လို့သိရပါတယ်ရှင်။